အားလုံးပဲမင်္ဂလာပါဝမ်စီမြင့်မာချာနယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ခန္ဓာကိုယ်ကအပေါ်ပိုင်းတစ်ခုပဲပါပါတယ်လက်ပင်တွေကလည်းတွေးတွေဆက်ဆက်ကျနေပြီးဗလက်ကြီးကလည်းပြဲကားနေတာပါဥတွေကလီလာတွေကလည်းကိုယ်တစ်ပိုင်းပြတ်ထဲကနေတွဲလောင်းကျနေတာပါဒီနေ့ကျွန်တော်ပြောပြပေးမယ့်စာတန်းလေးကရစ်ထားလမ်းမပေါ်မှာမင်းကြီးတယောက်ဟာကိုယ့်ဘာကိုတက်တည်ပြီးတော့တွေ့ရတဲ့ငွေချင်းတွေကိုဘလို့၆လက်နေရဆိုတဲ့အကြောင်းမှာဒါဆိုရင်အခုပဲစာတန်းလေးကိုဆက်လိုက်ရအောင်ခင်မာခေါင်းတွေအရန်ကိုက်ပြီးတော့အိယာကနေနိုးလာခဲ့ပါတယ်သူမပြန်နိုးလာတော့အိယာပေါ်ပြောင်းရောင်းနေမှန်တတိထားမိလိုက်ပါတယ်ဘာကြောင့်မလို့လဲဆိုတော့မင်းညကပါတီမှာတောက်တာနည်းနည်းများတော့တယ်ထင်တယ်ဖြည်းဖြည်းချင်းထားလိုက်ပြီးတော့ပြတင်းမရှိကိုတွားကလက်ကကိုလွှဲဖွင့်လိုက်ပါတယ်နေရဟာတူမရဲ့အခန်းအမောင်မောင်ထဲကိုဖြာကျလာပါတယ်လေးလံနဲ့ချီတန်တွေနဲ့အတူရေချိုးကန်းတွေကိုရှောက်သွားလိုက်ပြီးတော့မျက်နှာတွေ့လိုက်ပါတယ်ထို့အချိန်မှာပဲတူမရဲ့ဖုံးမိတန်ကြားရတဲ့အတွက်နောက်ပြန်လဲကြည့်လိုက်တဲ့အခါဖုံးကကရင်အောက်ကျက်မြင်မှာရောက်နေတာကိုတွေ့လိုက်ရပါတယ်ဖျားရင်ငါဘလို့တော့မုခရလဲဆိုပြီးတော့တူမကိုတူမရေရွတ်နေမိလိုက်ပါတယ်ဖုံးကိုကောက်ကြည့်လိုက်တဲ့အခါရစ်စီကနေခေါ်တဲ့ဖုံးဖြစ်နေပါတယ်ခင်နရစ်ကတော့အလောက်တစ်ခုထဲမှာအတူတူလောက်ကြတာဖြစ်ပြီးမင်းညကတူတူနှစ်ယောက်ဟာလှုပ်ဖော်ခိုင်ဖက်တငယ်ချင်းတယောက်ရဲ့ပါတီတစ်ခုကိုတွားခဲ့ကြတာပါအင်းဗာလဲပြောတော့ခင်ကမေးလိုက်ပါတယ်ဆက်ကအနေငယ်တော့တဖက်ကဘာတွေပြောနေမှခင်နားမလည်လိုက်ပါဘူးခင်ကစိတ်ရွှတ်ဆော်နေပဲဘာတွေပြောနေတာလဲရစ်နေပြောတာတွေတလုံးမှနားမလည်ဘူးလို့ပြန်ပြောလိုက်ပါတယ်ရစ်ရဲ့အတန်ကိုကြည့်ရတာအတော်လေးထက်လက်နေမှတိတာပါတယ်ရစ်ကတုံတုံကြီးနဲ့ပြောလိုက်ပါတယ်ခင်ရှယ်လီတည်ပြီးတဲ့ဘာတွေဘလို့ဖြစ်တာတော့ရေရေတွေပြောတာတော့ကိုယ့်ကိုတီချောင်းကျန်တာတဲ့ဟာရေတွေဟုတ်လားဒီကိစ္စမှာရေကဘလို့ပါလာရတာတော့ဒီကိစ္စကိုဖုန်းထဲကနေအားလုံးပြောလို့မကောင်းဘူးဟာငါနဲ့နှူအားငါတို့အိမ်သားကပူတာရုံကိုတွားနေတယ်နောက်15မိနစ်လောက်ကြာရင်ငါတို့ကိုအဲ့ဒီမှာလာတွေ့လေခင်ကဘာမှထပ်မမေ့ရသေးခင်မှာပဲရစ်ကဖုံးချသွားပါတယ်ခင်မှာစိတ်မတက်တော့ဆောင်နေပဲအဲ့ရပေါ်ထန်ချလိုက်ပါတယ်အဲ့ဒီလိုနဲ့ပဲခင်မှာဒီအလုပ်ကိုရောက်တာ6လလောက်ရှိပါပြီဒီမှာဟာ fashion magazine တခုမှာ graphic designer တယောက်အဖြစ်လှုပ်လှုပ်ပါတယ်ရစ်နဲ့နိုအာကတော့စီးရင်အင်ဌာနမှာအလုပ်လုပ်တာပါခင်တို့တောင်ရဟာအမြဲတမ်းအတူတကွအပြင်ထွက်လေးရှိကြပါတယ်မင်းညကတော့တောင်ရလုံးရှင်ရဲ့အိမ်ကိုရောက်နေခဲ့ကြတာပါရှင်ဟာရှယ်လီကလွယ်လို့ကျဲတဲ့တငယ်ချင်းတော်တော်များများကိုပါတီဖိတ်ခဲ့ပါတယ်ရှယ်လီရဲ့ကြောက်တနာပုံစံကြောင့်ယုံကလူတွေဟာရှယ်လီဆိုရင်တိတ်အပေါင်းတင်မလုပ်ကြပါဘူးရှယ်လီဟာရှင်ကိုတစ်ဖက်တည်းကြိုက်နေတာဖြစ်ပြီးရှင်ကိုနှစ်ကြိမ်တိုင်ဖွင့်ပြောခဲ့ပြီးပါပြီရှင်ကတော့တူမရေးစားရှိပြီးဖြစ်ကြောင်းပြပြသသားပဲညင်းခဲ့ပါတယ်ဒါပေမဲ့လည်းရှယ်လီကတော့ရှင်မရှင်ဖြစ်နေခဲ့ပြီးရှင်ကိုဖုံးကနေစားဖို့တာတွေရုံးမအတင်းလိုက်ပြီးစကားပြောတာတွေလှုပ်လေးရှိပါတယ်ရှင်ဟာသူ့ရည်လာနဲ့လက်ထတော့မယ်လို့လူသိရှင်ကြားမကြင်ညာခင်တစ်ဖက်အလိုလောက်မှာရှယ်လီဟာရှင်ကိုလိုက်ပြီးစကားပြောတာတွေရှိခဲ့ပါသေးတယ်မင်းညကတော့အားလုံးဟာရှင်ရဲ့လူပြိုညပါတီမှာကဲနေခဲ့ကြတာပါရှယ်လီဟာရှင်လက်ထတော့မယ်လို့တိလိုက်ရတဲ့အချိန်ဒူးဆန်းနဲ့အပြုတ်မှုတွေလှုပ်ခဲ့ပါတော့တယ်အလုံးမှာလည်းဘသူနဲ့မှစကားမပြောတော့ပါဘူးရှယ်လီမဆုံးခင်၄-၅ရက်အလိုကလေးကရှယ်လီအလုတ်ရှင်နာကိုဘသူမှမတွေ့ရပါဘူးခင်ဘူတာယုံကိုရောက်တဲ့အခါမှာဘူတာလေးကြံမှာလူတွေလှုပ်ယုံနေတာကိုတွေ့လိုက်ရပါတယ်ရဲတွေကလည်းနေရာအနက်မှာရှိနေတာပါရဲထားပေါ်တက်တဲ့နေရာမှာလည်းစီတထားပြီးတော့ရဲထားခီးရှင်တွေလည်းရက်ဆိုင်ထားပါတယ်ဒီဘူတာမှာဘာတွေဖြစ်နေလဲဆိုတာခင်တယောက်လည်းနားမလည်တော့ပါဘူးတူမစီကိုရှောက်လာနေတဲ့ရစ်နဲ့နူအာတို့ရဲ့မျက်နှာမှာလည်းကြောက်ရွံ့ထိတ်လန့်ခြင်းတွေနဲ့ပြင်းနေတာကိုတွေ့လိုက်ရပါတယ်ဘာတွေဖြစ်နေတာလဲဆိုတာငါ့ကိုတင်းရအောင်ရှင်းလို့ကြပါဦးလို့ခင်ကရစ်ကိုပြောလိုက်ပါတယ်ရစ်ကမျက်ရည်ကိုတောက်လိုက်ပြီးရှယ်လီကလည်းဒီမင်းမရထားတန်လန်းပုံကခုန်ချပြီးတော့ကုကုအဆုံးရှိရင်သွားတာလို့ပြောပါတယ်စီစီတီဗီမှတ်တမ်းတွေအရာတနည်းကွနေမနှက်ဖြစ်တဲ့အတွက်ဘူတာမှလူရှင်းနေပါတယ်ရှယ်လီကစင်းချအဆက်နာမှာရက်နေခဲ့တာပါထို့အချိန်မှာပဲရက်ထားရောက်လာခဲ့ပြီးရက်ထားကတူမအနာကိုအနီးကပ်လာတဲ့အချိန်မှာရက်ထားရှိတန်လန်းပုံကိုခုန်ချခဲ့တာပါရဲတွေကတော့မှုခင်ဆရာဝန်ခေါ်ထားတယ်လူတွေကတော့ပြန့်ကျင်းနေတာပဲရှယ်လီအလောင်းကအဲ့နာမှာရှိတုံးပဲလို့နိုအာကထိလက်နေတဲ့အတန်နဲ့ပြောပါတယ်လင်းကျဲရဲ့အလှနာကိုခင်ကမရေတရေကြည့်လိုက်ပြီးရှယ်လီကအနာမှာရှိနေတာဆိုတာဗာတိပဲလေရေတွေကရောအလောင်းကိုတင်လာတင်နေလေဘာတိဖြစ်ကြတာတော့တတော်တာကြီးနဲ့ပြောလိုက်ပြီးတော့တန်လန်းတွေဘက်ကိုရှောက်သွားလိုက်ပါတယ်နိုရှင်မတော်နဲ့တူမတို့ပြီးတော့တားမလို့ပဲရှိပါသေးတယ်ခင်ကတန်လန်းတွေအနာကိုရောက်သွားပါပြီလင်းကျဲတစ်လျှောက်လုံးတွေးတင်နဲ့ပေးချက်နေပါတယ်တန်လန်းဘကိုဆက်ကြည့်ပြီးကြည့်လိုက်တဲ့အခါမှာတော့ခင်မဟာအလောက်ပွင့်လူမတက်အော်ဟစ်လိုက်ပြီးကျမ်းမြေပေါ်လဲကျသွားပါတယ်ရှယ်လီဟာတန်လန်းပေါ်မှာကိုယ်တစ်ပိုင်းပြက်ပြီးလဲကျနေရပါ
ခြေထောက်ပိုင်းကတော့ရက်သားတွေရဲ့ဘေးအောက်မှာယောက်နေပါတယ်။တမားရဲ့မျက်လုံးထဲမှာလည်းတွေးတွေနဲ့ပြင်းနေနေပြီးတော့ပေါက်ထွက်တော့မတက်ပြူးနေခဲ့တာပါ။ဥတွေကလေးလာတွေဟာလည်းခါတပိုင်းပြက်ကြီးထဲကနေတဆစီပြန့်ကျဲထွက်နေပါတယ်။ခန္ဓာကိုယ်တစ်ခုလုံးနဲ့တွေးတွေအလိမ့်လိမ့်ပိတ်နေပြီးတော့ဗလက်ကလည်းဟောင်းလုံးကြီးဟနေတာပါ။တမားကိုရက်သားဖျက်ချစ်ထားတဲ့အချိန်မှာတော်တော်ကိုနာနာချီချီနဲ့အော်ဟစ်ခဲ့ပုံရပါတယ်။ဒါကြောင့်ဗလက်ဟနေတာဖြစ်နိုင်ပါတယ်။မြင်ခွေးဟာအော်ဂလီဆန်ပြီးထိတ်လန့်စရာကောင်းလွန်တာကြောင့်ခင်မဘလို့မထိမ့်နိုင်တော့ပဲမူးဝေလဲကျသွားခဲ့တာပါ။ရစ်ခ်နဲ့နိုအာတို့ကတော့ခင်ကိုမထူလိုက်ပြီးလင်းကျန်ရဲ့အခြားတစ်ဖက်ကိုခေါ်သွားလိုက်ပါတယ်။ခင်လည်းပြန်တည်တည်ရလာပြီးတော့နောက်ဆုံးမှာတော့စိတ်ကိုတဖြည်းဖြည်းပြန်နှင်းကဘူတိုင်ရွေးလေကာရင်မှာထိုင်နေလိုက်ပါတယ်။ရဲဟာခင်ကိုရေတန့်တဘူးလာပေးပါတယ်။ခေပက်ဆိုင်ရာရဲတွေရောက်လာတဲ့အခါမှာတော့ရဲတွေဟာရှယ်လီရဲ့နှစ်ပိုင်းပြက်နေတဲ့ခန္ဓာကိုယ်ကြီးကိုတဲထုတ်သွားကြပါတယ်။တုံးရတာခင်မြက်အိမ်ကိုပြောင်းတဲ့အခါမှာတော့မွန်းတက်လူနေပါဖြစ်နေပါပြီ။လှုပ်ပါပေါ်မှာကိုစီထိုင်လိုက်ကြပြီးတော့ရှယ်လီတည်ထွားတဲ့ကိစ္စကိုပြန်တွေးမိကမယုံနိုင်ဖြစ်နေကြပါတယ်။နွာကတော့တက်ဆက်ချင်းကိုရုတ်ကြက်ဖြတ်စီလိုက်ပါတယ်။ဒီအကြောင်းကိုရှင်ကိုပြောပြပြီးပြီလား။ထိုကရိတ်ကပြန်ဖြေလိုက်ပါတယ်။မတိဘူးလေငါဖုံးခေါ်ကြည့်လိုက်မယ်။ခင်ကတော့ဖြူဖက်ဖြူရမျက်နှာနဲ့ပဲလှုပ်ပါပေါ်ထိုင်နေပါတယ်။ရိတ်ကရှင်ရဲ့နံပါတ်ကိုခေါ်လိုက်ပြီးဒီအဖြစ်ဆိုချင်အကြောင်းကိုပြောပြလိုက်ပါတယ်။ထိုကရှင်ရဲ့တုတ်ပြန်မှုကအတော်လေးကိုခန့်ထန်ခဲ့ပါတယ်။ဒေါ်ရထွက်နေတဲ့အတန်နဲ့ရှင်ကပြောပါတယ်ဒီမှာငါကောင်ငါကရှယ်လီရဲ့ရည်စားမဟုတ်ဘူးတငင်ချင်းတော့မဟုတ်ဘူးဟာငါနားမလဲတော့ဘူးဒီနည်းနဲ့ဘာဖြစ်လို့လူတိုင်းကငါ့စီဖုံးဆက်ပြီးတော့ငါ့ကိုစိတ်မတက်တာအောင်ဖြစ်အောင်လုပ်နေကြတာလည်းမသိဘူးဒါငါမှမဟုတ်တာတူပါတူလုပ်တဲ့ကိစ္စလေးကျေစွပြုပြီးတော့ကွာငါ့ကိုဒီဆောက်ဖြစ်နေတာတည်းဆွဲမထည့်ပါနဲ့တော့ခင်မရှင်ရဲ့စကားတွေကိုကြားလိုက်ရတဲ့အခါမယုံကြည်နိုင်လောက်အောင်ဖြစ်ခဲ့ရပါတယ်နောက်ဆုံးတော့စိတ်မထိန်နိုင်တော့ပဲရစ်စီကကိုဖုံးကိုဆွဲယူပြီးပြောလိုက်ပါတယ်ငါကဒီလိုတကူကောင်အတ္တတမဖြစ်နေမှာလို့ငါမသိခဲ့ဘူးရှင်မရတဲ့ငရှင်ပြောင်းဒီလိုအဖြစ်ဆုံးနဲ့ကြောက်ခရတဲ့အချိန်မှာမင်းကိုချင်းစရာတရားနဲ့ဂယုနာလေးရောရှေ့တက်နေမြင့်တော်တကူကောင်းဆန်တဲ့ကောင်ကိုရှယ်လီတိုက်ခင်းပြတဲ့အတွက်ရှယ်လီအစာမင်းကအရင်စိတ်ကောင်းဖြစ်နေတယ်တိလားအဲ့ဒီနောက်မှာပဲခင်မာဖုံးချလိုက်ပါတယ်ရစ်နဲ့နိုအာတို့ကလည်းရှင်ရဲ့ဒီလိုပြုံးပြံမှုအတွက်စိတ်မကောင်းဖြစ်နေကြပါတယ်နောက်တနေ့အလောက်ရောက်လို့ရှင်ကိုခင်နဲ့တွေ့လိုက်တဲ့အခါမှာသူကဘာမှမဖြစ်ခဲ့တယ်လို့ပဲလုံးဖို့ကဖက်တင်နဲ့ရင်မောပြီးစကားပြောနေတာကိုတွေ့လိုက်ရပါတယ်ခင်ကိုမြင်တဲ့အခါဟေးခင်မေလို့နောက်ဆက်လိုက်ပြီမဲခင်ကတော့မတိတလို့နေလိုက်ပြီးတော့လက်လျှောက်နေလိုက်ပါတယ်။ဒီနေ့လောက်လို့လို့ပဲခင်မရှင်ကိုစကားမပြောပဲရှောင်နေလိုက်ပါတယ်။ရုံးကဝင်ထဲနေကတော့ရှယ်လီအလုတ်စပွဲခုံပေါ်မှာတပုံနဲ့ဖျောင်းတိုင်တို့ထိုးမေးထားပါတယ်။တပုံထဲမှာရှယ်လီဟာပြုံးနေပြီးတော့ပျော်ရွှင်တတ်တဲ့မင်းကြီးတယောက်ပုံစံလေးပါ။ခင်မရှယ်လီရဲ့စပွဲရှိမှရက်နေပြီးတော့မျက်ရည်ကျနေမိပါတယ်။လူတယောက်ဟာဘလို့အကျင့်စရမျိုးပဲရှိနေပါလေ။အခုလိုမျိုးအသေးလူနဲ့တော့မတင်သင့်ဘူးလို့တွေးနေပါတယ်။အလုတ်ရှင်းချင်ရောက်တော့ခင်အင်ပြန်မဲ့အလုတ်မှာနိုအာကမင်းပါတယ်။ဟေးนี่อาชีพเยล่ะคิมก็กางหมวกอตาลิ้นยิ้มปะละพี่เอ๊ะกินาเบ้โลกินไล่บาเดโนอาก็ฉิตองฉิตองขึ้นในแต่ปงชังโถ่ทําไล่บาเดอ๋าริกเนี่ยงานเนี่ยตลอดจ้ามุโลหนีย่อไล่มะล่ะปกติสุยิงคิมฉะฉิมมาไล่เมโลผีไล่มีมาบาだใบแม้ดีอาชีพมาတော့คิมหาเอ็มเจียมี่ไอ้ห่าแท้มาเบ้เล่ชะไล่ฉินใส่ตาขึ้นนี่ล่ะบาคิมก็นวลยะได้อตันเนี่ยเปลี่ยนผีไล่บาเดไล่တော့ห่าငါအဲ့ကျမိအဲ့တာပဲပိုကောင်းလို့ထင်တယ်အဲ့ဒီနောက်မှာပဲခင်မရုံးကနေပြန်လာလိုက်ပါတယ်တကယ်တော့ဒီနေ့ခင်မြတ်သားစီပြီးအိမ်မပြန်ချင်ပါဘူးဒါပေမဲ့လည်းအိမ်ကိုရောက်ဖို့အနည်းဆုံးနဲ့အမြန်ဆုံးကမြတ်သားစီတာပါနိုင်ကိုကြည့်လိုက်တော့လည်း၈နာရီထိုးနေပါပြီယာဒီဥဒုကလည်းအေးတဲ့ယာဒီဖြစ်နေတော့လမ်းပေါ်မှာလည်းအတွားလာတော့တိတ်မရှိတော့ပါဘူးမတွားချင်တွားချင်နေပဲမြင်းအောက်ဘူတာရုံစီကိုရှောက်လာလိုက်ပါတယ်လေကာကနေရှင်းနေတဲ့အချိန်မှာပဲကြောချမ်းစရာခံစားမှုတစ်ခုကိုတမခံစားလိုက်ရတာပါတယ်ဘာကြောင့်ဒီလိုခံစားလိုက်ရမှန်းခင်မတိပါဘူး။တမရဲ့စိတ်ထဲမှာတော့မကောင်းတာတစ်ခုခုများဒီနေရာမှာထပ်ဖြစ်တော့မလို့ခံစားနေရတာပါ။ရထားပေါ်တက်တဲ့ဇင်းကြံနာကိုရှော့တော်လိုက်တဲ့အချိန်မှာတော့ခင်မကြောက်စိတ်ကြောင့်လောချွေးတွေပြန်လာပါတယ်။ဒါပေမဲ့ရထားတန်လန်းကိုကြည့်လိုက်တဲ့အခါမှာစိတ်အနှဲငယ်တက်တာရောတာပါ။တန်လန်းပေါ်မှာတော့ဘာမှမရှိတော့ပါဘူး။ရှင်းလင်းနေတာပါပဲ။တွေးတွေဘာတွေလဲမရှိနေပါဘူး။ခင်မဇင်းကြက်ကထန်ကိုထန်လိုက်ပြီးတော့ရထားအလာကိုစောင့်နေလိုက်ပါတယ်။ဇင်းကြက်မှာလည်းလူနှစ်ယောက်တုံးယောက်လောက်ပဲရှိနေပြီးတော့သူတို့အားလုံးကအခြားဇင်းကြံဘက်ကလာတဲ့ရထားကိုလျှောက်နေကြတာပါ။လူရှိနေတဲ့ဘုရားဇင်းကြံလန်ဟာခင်မြတ်မြင်ကွင်းထဲမှာတိတ်ဆိတ်မြင်တက်နေပါတယ်။အခြားဇင်းကြံကရထားစီရောက်လာပြီးတော့ရထားလျှောက်နေတဲ့လူတုံးယောက်ကိုတင်ကဆက်လက်ထွက်ခွာသွားပါတယ်။နောက်ဆုံးမှာတော့ရထားဘုရားရောက်မှာခင်မြတ်ပဲကြံမာတော့တယ်။ရထားအချိန်စင်းကိုကြည့်လိုက်တဲ့အခါတမစီမရထားကို7မိနစ်ထပ်ဆောင်ရအောင်မယ်ဆိုတာတွေးလိုက်ပါတယ်။မနေ့ကဒီမဲ့တမရဲ့တငယ်ချင်းတယောက်အဆုံးစီရွားတဲ့ဘူတာုံထဲမှာတယောက်တည်းရထားဆောင်နေရတာဟာတိတ်တော့တက်တောက်တက်တာနဲ့အရှင်ပြေးမနေပါဘူးအဲ့ဒီလိုတယောက်တည်းထိတ်လန့်နေတော့မှထူးခြားတဲ့အတန်တစ်ခုကိုကြားလိုက်ရပါတယ်တယောက်ယောက်ကကျမ်းပြေပေါ်မှာတော်တော်နေတဲ့အတန်မျိုးပါနောက်ထပ်ထူးခြားတဲ့အတန်တစ်ခုကိုလည်းကြားရပါသေးတယ်ဒီအတန်ကိုတော့ဘလို့ပြောပြရမလဲတောင်မသိတော့ပါဘူးဒါပေမဲ့လူတယောက်ရဲ့ဗလက်ကနေထွက်နေတယ်လို့မျိုးတကီတကီနဲ့မြင်နေတာပါခင်ဘလို့လောက်ရမယ်မသိတော့ပါတမရဲ့မျက်လုံးအကြည့်ကိုလင်းကျန်စီကိုလွှဲကြည့်လိုက်တဲ့အခါမှာတော့အကြီးလေးဟာသူပြီးအော်မိလိုက်ပါတယ်။လင်းချံအဆုံးကိုကောက်ဖက်ပြီးတက်လာတဲ့လက်ချောင်းတွေကိုခင်မြင်လိုက်ပါတယ်။တ
तू बामा थमे मिया देखे मावे लड़ छाऊ हाँ तुम्हारे पक्कों को लाभ उलाय बारे किम्हा लंबी ओमिम लोप्ये बीगा मा लड़ चिलाई जा खामा रो शोये में नाजी को टुलाय बारे शोमगा में नागो प्योंग लाई बी चोरी बांग अन्य वो चलने को जुए रामो बाबू आलों उसी में ला ऐडी खामा बे किम्हा तालु ना क्या बेरो मा थमलो बाने तालु निंदी मा बाने डाले लो प्योलाई बारे अम्मी का प्योमी डाले डुआ तम्मा मो लाला बा किम निरो लेडी बारे शरीर डुआरे किसा मांगा ले निरो लोगे थडू वन ने मिला बा तभी मैं हाँ तांगा मामा बोले नबा को शरीर ब्लू मियो लाइन आशा निकले सुरा निगा अच्छा लूट है पोटी मापा ना वंडा रे लूट मशरूम भी मैं तुम्हारे डुआरे किसा मारो अंगाले पामा मट्टा नांगले हाँ किमा पामा प्यान मियो जोबे निलाई बारे शुमगारो तू अब ये मो जाओ शरीर हाँ से जमाए मकान डुडिया पे जाओ से जमाए सेम को ब्लू प्याके दें जाओ शिम्बियानी बारे ทุกๆกะอตันเป็ดถั่วปอลาได้อาคามาတော့ชุมกะตุชิเป็ดနေတာတွေရက်လိုက်ပြီးခင်ကိုလမ်းမိလိုက်ပါတယ်နေအဲ့ဒါကိုကြားလိုက်လားတောင်းမုံငါပဲနားကြားမှာလားခင်လည်းဝေခွဲမရနဲ့လေတန်နဲ့ပြန်ပြေးလိုက်ပါတယ်ဘာဘုံငါလည်းကြားရတယ်သူတို့ညဟာအတန်ထွက်ပေါ်လာတဲ့နေရာလားကတန်လန်းကိုစက်ကြည့်နေလိုက်ကြပါတယ်အဲ့ဒီနောက်မှာပဲရှုံကအတန်လာတဲ့နေရာကိုတွားကြည့်ဖို့ရှော့တွားလိုက်တဲ့အခါမှာတော့ပြင်မှာလည်
လာအောင်ဖြစ်ခဲ့ရပါတယ်အဲ့ဒါကတော့ရှယ်လီတမဟုတ်ရှယ်လီဝင်းကြီးလို့ပဲပြောရမှာပါတမဟာတန်လန်းပေါ်မှာထိုင်နေတာပါဒါပေမဲ့ခန္ဓာကိုယ်ကအပေါ်ပိုင်းတစ်ခုပဲပါပါတယ်လက်ပင်တွေကလည်းတွေးတွေဆက်ဆက်ကျနေပြီးဗလက်ကြီးကလည်းပြဲကားနေတာပါဥတွေကလီလာတွေကလည်းကိုယ်တစ်ပိုင်းပြက်ထဲကနေတွဲလောင်းကျနေတာပါလက်ချောင်းတွေနဲ့အတုံးပြူပြီးတမရဲ့ခန္ဓာကိုယ်ကိုတန်လန်းပေါ်ကနေလွှတ်တက်လိုက်ပြီးတော့ရှင်စီကိုကြောက်မက်ဖွယ်အတန်ကြီးနဲ့အတူတရွတ်တိုက်လာနေပါတယ်ရှင်ကတော့ကြောက်လန့်တကြားနဲ့အနောက်ကိုတရွတ်တိုက်ရွှေ့လိုက်ပါတယ်အဲ့ဒီနောက်မှာပဲမတက်ရက်ပြီးထပြေးမလို့အလုံးမှာအလွန်ချောက်ချောက်ဖွယ်လျက်ကောင်းတဲ့အဖြစ်ပြက်တခုဟာခင်မြက်မြေကွင်းရှိတဲ့မှာဖြစ်ပျက်ခဲ့ပါတော့တယ်အဲ့ဒါကတော့ရှယ်လီရဲ့ဝိညာဉ်ဟာရှင်ရဲ့ခန္ဓာကိုယ်ကိုနှစ်ပိုင်းဖြစ်အောင်လွှတ်ပြစ်လိုက်ပါတယ်တွေးတွေဟာလည်းလင်းချန်တစ်လျှောက်ပေးချန်ကုန်ပါတယ်ရှင်ရဲ့အာခါချွတ်တန်အော်ဒန်ဟာယထာဘူးတရုံထဲမှာပဲ့တင်ထွက်သွားပါတယ်ခင်မဟာလည်းအဲ့ဒီမြေကွင်းကြောင့်ရှော့ကရပြီးမူးလဲကျသွားပါတယ်ခင်မဟာလျှင်ုံတက်နေရတော့မှ TV ကနေလာတဲ့တရင်တွေမှာခင်တွေ့နေရတာကတော့အဲ့ဒီညကလုံခြုံရေးကင်မရာတွေကနေပတ်တတင်ထားတဲ့ရှင်ရဲ့ခြောက်ခြားဖွယ်ရပုံရိပ်တွေပါဗီဒီယိုမှတ်တမ်းထဲမှာတော့ခင်မဟာအုတ်တိုင်တစ်ခုရဲ့နောက်ကွင်းကနေကြောက်လန့်တလုံးစွာနဲ့ရက်နေခဲ့တာပါတမရဲ့တငယ်ချင်းရှင်ကတော့ကျမ်းပြစ်မှာပဲလဲကျနေခဲ့ပြီးထိုင်လန့်ကြောက်ရွံ့စွာနဲ့ပဲအတက်တောင်အနန္တရှူနေပုံရပါတယ်ပို့ပြီးတော့ထိုင်လန့်စရာကောင်းတာကအဲ့ဒီနေရာလားမှာပဲအခြားဘယ်သူမှရှိမနေတော့ပဲရှင်ရဲ့ခန္ဓာကိုယ်ကြီးကနှစ်ပိုင်းပြတ်ထွက်သွားခဲ့တာပါအဲ့ဒီနောက်မှာပဲတွေးတွေဟာဒလဟောဆီထွက်သွားပြီးအတိတ်လုံးနဲ့တိတ်ခဲ့ရတာပါရဲတွေကတော့ခင်မက်ထွက်လို့ချက်ကိုရယူဖို့အတွက်အကြင်ချင်းကြိုးစားခဲ့ပေမဲ့အဲ့ဒီအချိန်ကစပြီးတူမဟာစကားတစ်လုံးမှမပြောတော့ပဲရှေ့ုံမျက်နှာချက်ကိုပဲအတက်မဲ့လျှော်နဲ့လူတစ်ယောက်ကိုဆက်ကြည့်နေခဲ့ပါတော့တယ်။ဒါကတော့ကျွန်တော်ကြားခဲ့ရတဲ့ခြောက်လန့်ဖွယ်ရာအဖြစ်အပျက်တစ်ခုပါ။တခါလေကြရင်လူတွေကအလွှဲကြည့်ရင်မကျွတ်တတ်ပါဘူး။ဒါကြောင့်မလို့လေအခုဗီဒီယိုကြည့်နေတဲ့လူတွေတိတ်ပြီးတော့အလွှဲမကြည့်ကြပါနဲ့။နောက်ပတ်ဒီမှာလည်းဘလို့ဗီဒီယိုလေးတွေထက်လာအောင်လည်းဆိုတော့ကိုအားလုံးပဲစောင့်မျှော်ကြည့်ပေးကြပါဦး။အဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။